ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ပေါ်မှာရောက်ရှိနေကြတဲ့တော်စံကြီးရွာအုပ်စုကစစ်ဘေးရှောင်ကျောင်းသားကျောင်းသူတွေအတွက်စာမေးပွဲဖြေဆိုခြင်းတိတ်မလို့တော့ကြောင်းအနီးကပ်တင်ကြားပြသပေးမယ်ဆရာဆရာမတွေလိုအပ်နေပါတယ်ငြိမ်းမိုးနောင်သတင်းပေးပို့ထားပါတယ်ရှင် 2025ခုနှစ်နိုဝင်ဘာလအတွင်းကရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်လာရင်ကြောင်မဲမြို့ပေါ်မှာဆက်လက်ပညာသင်ကြားနေကြတဲ့ကျောင်းသားကျောင်းသူတွေစာမွေးဖြေဆိုဖို့အချိန်နီးလာချိန်မှာအနီးကပ်သင်ကြားပြသပေးမယ်ဆရာဆရာမတွေလိုအပ်နေတာပါ ရှမ်းမလို့ရတော့ရှမ်းမလဲစစ်သားတွေရေးကြည့်တာအစ်သားနဲ့၄သားတော့အဲဆိုးရဆစ်တယ်လေစစ်ပေးဆောင်ကျောင်းသားကျောင်းသူတွေကတော့စာမွေးဖြည့်ပြီးနောက်ပိုင်းရွာပြောင်းကျင်ကြတဲ့သူတွေများပါတယ်အချင်းကြရတော့ရောင်မရှိတဲ့လူတွေမေးကြည့်ရတယ်အချင်းကောင်းတဲ့ဆောင်ကြားမှာပေါ့မကောင်းဆောင်တဲ့သူကျောင်းဝင်ပြန်ပေးနေတာပါကျောင်းမဲမြို့ပေါ်မှာစစ်ပေးဆောင်ကျောင်းသားကျောင်းသူတရ90လောက်ရှိပြီးအဆောင်၄